怎么我们这一代人，龙妈被打的拖在后面，怎么老恩有没收给人转，怎么妈咪的阿婆，你让你是冷冷地的样，你们还敢不要脸？哪边有地道？你们什么干的？ 赔啥哩？不要了，怕赔啥哩？啊，这肉都没赔，怕赔啥哩？拉倒了。赔！这肉赔啥？把门问鬼就把路骂他了，我去。啊，没弄啊，也来了，哥。哎呀，这肉都没赔了，表你哩。赔。哎，可哪里少呢？就那涨价了。哦。 干嘛把车出来？靠山干嘛？我亏钱没了。我闹事吧？那是啊，这边来我也是啊，那爸妈妈不在屋头，都我丢了。啊，爸都没不在呀嘛嘞？地里我这在龙皮树烧焦了，没来过。别来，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 
抓药软，Everything 也行。
ကျမကိုစကားနဲ့နဲ့ပြောခွင့်ပြုပါ။နင်ဘာလို့တောင်လဲများမဟုတ်အပြိသက်များအားလုံးကျမတောင်းပန်ပါတယ်။သူနဲ့ကျမနဲ့မှာအလုပ်ကိစ္စပုံပုံရေးရပြဿနာလေးရှိလို့သူကျမသမီးရဲ့မင်္ဂလာဘွဲကိုတတ်တတ်မလာဖြတ်တာပါ။သူပြောတာတွေပြုံကြပါနဲ့နော်။ကြောက်ရောက်လာတဲ့ every step များရှင်ကျမပြောတာငားထောင်ပြီးအားလုံးရှင်းသွားမှာအဲ့ရောကျေးဇူးပြုပြီးကျမပြောတာခဏလေးငားထောင်ပေးကြပါမြေမဟုတ်တယ်မပြောနိုင်တော့မညာဖမို့ဟုတ်တယ်ပဲပြောပါကျမဆယ်တဲ့လို့ပါဒီတော့ရဲ့ဒီကကျမအပြင်ပြတ်ပြန်ခဲ့တာပါအခုလိုချိန်မျိုးမှာမြဘေးနားမှာပဲရှိနေကြတာဂယုတဆိုင်နယ်ကိုပြုစုပေးကြတာလောက်ပါအောင်လောက်ပါအောင်ဘာမှမလိုက်လာတယ်ငါလည်းနေကိုတကယ်ချစ်တယ်ချစ်တယ်လားချစ်တယ်လားအခုငါတို့လာခဲ့တာကွာရှင်းဖို့ဒီတိုင်းဆက်သွားနေငါလည်းတော်တော်စိတ်ဆင်းရဲနေပြီကျမအမေဆုံးပြီးတော့ကျမကိုမကျေနပ်လို့လူမှပြီးဓာတ်နဲ့ထိုးတက်ခိုင်းခဲ့ကျမတို့အိမ်ကိုမီးရှို့ခဲ့တဲ့အတွက်ကျမမှမင်းနဲ့အဖွာဒီလောက်အရှက်လက်လက်သိခဲ့ရတာနေမဟုတ်တာမျိုးနဲ့ငါပြောလို့မသိတော့နေမစဖို့ပဲတော့ကျမကံကောင်းပြီအသက်ရှင်ွေရခဲ့တာ तू ပြောတာတွေမယုံကြပါနဲ့ရှင် तू ကလေတတ်တတ်မဲ့လုံးချက်ပြီးပြောနေတာပါနင်မဘာတတ်သိရှိလဲညာခမဟမ你弄米大龙啊，打起龙打开了，没搞过啊！伢一天搞，没没没有，说出来没毛，刚才打也没得了，伢不打来，你弄来的吧？我真不知道吧？你有啥的出来嘞？都开了吧？伢没弄了，没伢都弄开了吧？ကြတဲ့ဗီဒီယိုဖိုင်မှာအဲ့လိုကျမမသိပါဘူးမယုံကြပါနဲ့ရှင်မယုံကြပါနဲ့你要么这事放上了放上လောက်ဆိုသူ့အတွက်လုံလောက်ပါပဲသူကပတ်စံပေးပြီးအခိုင်ခံရတဲ့လူတကက်တရခံသူ့ကိုခိုင်းတဲ့လူဟုတ်ပါတယ်ဗျာဟုတ်ပါတယ်ဗျာငါငွေရလို့လုပ်ခဲ့တာပါငါအောင်ချမ်းသာပြီပါကောင်းမတတ်ပါနဲ့နေငါရွေးချယ်ခွင့်နှစ်ခုပေးမယ်နဲ့အသေးခံလား
ငါခိုင်းတော့လှုပ်လာကျွန်တော်မမရရတီကငွေပေးပြီးလူတက်မှုတွေကျူးလွန်ခိုင်းနေတယ်ဆိုတာအမှန်ပါပြီးခဲ့တဲ့ရက်ပိုင်းလေးရပဲကျွန်တော်ထပ်ပြီးတော့နောက်ထပ်လူတက်မှုတစ်ခုကျူးလွန်မှုတွေငွေပေးပြီးခိုင်းစေခဲ့ဆိုတော့တက်တယ်ကျွန်တော်မှရှိပါတယ်ရှင်မမတင်သေးဘူးမမမမပြောတယ်ညို့ဘာသူပြောတာလဲအမုန်းကိုယ်ရင်ပြောတာအမုန်းဆိုတာရှင်မမမမမတေချာရဲ့လားတေချာတယ်မမဟိုနေ့ကတော့သူ့မိသားစုကိုတတ်တဲ့လူဆိုပြီးတော့ကျွန်တော်တတ်တော်မူအဲ့ဒါသူ့ဖေကပါလာတဲ့လူကတရားခံအစ်စ်ကကျွန်တော်မဟုတ်ဘူးဆိုလို့ကျွန်တော်တတ်တာတော့တာဟိုအဲ့ဒါမမကိုတဏီထားလို့အောင်ကျွန်တော်လှမ်းပြောရအောင်ငါထင်တဲ့အတိုင်းပါပဲလားသူကငါ့ကို short တွေ့ထားပါမယ်သူလှုပ်ချင်နိုင်လို့ပါငါမရှုပ်မှာนิ่วช่อပေးလိုက်တာဒီအကြောင်းတွေကိုငါသိစေချင်လို့ပဲနေမှာစစ်ကြင်ညာတဲ့ဘောပေါ့ဟုတ်အဲ့ဒါဆိုကျွန်တော်ဘာဆက်လုပ်ရမလဲမမဒီတိုင်းဆိုရင်သူဟာငါတို့မျက်အောင်လို့အတွက်စူးပဲအဲ့တော့ညသူ့ကိုတောက်လာညတော့မင်းနာစေရအောင်ဟုတ်ကျွန်တော်ဘယ်တော့ရှင်းလိုက်မလဲမမဒီညပဲဒီတက်ခါသေးချရှင်းတော့ခြေရောင်လက်ရလုံးဝမကြံစည်ဘူးစိတ်ချပါမမဟိုတလို့ဆိုတော့ကျွန်တော်မူဝိုင်းရမီတော့စေရငုံလေးပြပြကျွန်တော်လွှဲပေးရောကျွန်တော်လူဆရာလေးရှိလို့အေးငါခုပဲလွှဲပေးလိုက်မယ်နင့်နံပါတ်ပို့လိုက်ကျွန်တော်တို့တွေဗီဒီယိုကလစ်လေးတစ်ခုကိုလောက်ကြံရိုက်ကူပြီးဒီမင်္ဂလာပွဲမစခင်မှာဒေါ်မြရတ္တီကိုပို့ပေးခဲ့ပါတယ်မရီယာသူပေးတဲ့အရာရှိတဲ့ကြံငွေတွေအားလုံး online ရတဲ့ဆင်ကျွန်တော်ထွေးပေးခဲ့ပါ